อารมณ์มิงลาบาจนเราดีนี่ปลีไวน์ตันไหนปลีไวน์อุดันไหนสู้สุดเลยจะเชิงโอจนเราเรดดันบีสไตล์บ่เนาะดีนี่จนเราดีหาวดีนี่เต็มไปไหมดีมาเลยดีอุดันไหนสู้สุดเลยจะเชิงอ่ะตุ้มยาดีเลยยาอีกอย่างสุดท้ายเนาะพี่จอดได้โนดีริงโก้โรสุดท้ายเลยสิเดี๋ยวเนาะอากูริงโก้โรพี่จอดได้โนสุดท้ายเลยสิเด จนเราก็ดีมูยังสูงเชียงปลีวันตั้งไหนโอลิซาลุไอ้ยังอาจารย์ได้ดูอ่ะลิซาบอกก่อนเลยดูเดียวพี่เด็ดด้วยตู้ยาพาเชียงโอไปจนเราอยู่ตรงไหนบ่เนาะที่มันที่เดียวบ่ที่เดียวเชียงยาสวยงามละตัวทองกุยยาเสียสนิทเดอันนี้ก็ทว่าแค่เด็ดเชียงทองกุยยาเสียสนิทมาปลีวันอุดรไหนก็เกิดตาสุดเลยตีสีดีดูทว่าเด้อันนี้เกิดตาสุดเลยตีสีดีเทมาที่เดียวเชียงลีป่าเลยเนาะ ไอ้กีตาร์สุดเลยตัดเชนก็ตัวอีเทมาบ่เนาะกีตาร์ตีสีดีเทมาเป่าเนี่ยตัดเชนตัวเดิมเนี่ยมีอะตัวเก่าเนี่ยจันนอร์ตัวเดิมพอจ้าเลยบ่เนาะแต่เมื่อจันนอร์เรามาไม่ได้บูทางกูอยากเสียสติส่วนนี้จันนอร์มาไม่ได้จันนอร์รู้ว่าโหทางกูอยากเสียสติตรงนี้อ่ะสุดเลยตัดเชนก็จันนอร์ตัวเดิมเราสีเดียบ่เนาะตัดเชนก็จันนอร์รู้กีตาร์สาตินอร์อะไรดีตัดเชนเนี่ยจันนอร์รู้ด้วยเลสเซนนี่บ่ดีจริงงานบ่มีอยู่ดีเนี่ยเว้
တို့ဒီကြိုးတွန်းတာတွေဆက်လိုက်ဆွဲတာတွေကဒီတစ်ချင်းကနေစပြီးတော့ကျွန်တော်တို့သိလာတာပေါ့နော်ဟုတ်ပြီဒါဆိုတော့ကျွန်တော်တို့ဒီနေ့ beast style ကိုတွားလိုက်မယ်နော် beast style ကိုမတွားခင်မှာအဆိုရှင်တွေရဲ့ key တွေပေါ့ play wine ဥတန်းနိုင်ရအောင်သူက key A နဲ့ဆိုတာနော်သူကringo ကြတော့သူက d sharp နဲ့ဆိုတာသူကလေဒါပေမဲ့ဘလောက်ပဲ key တွေပြောင်းသွားပါစေပေါ့နော်သူ့ရဲ့တန်စင် music notes ကမပြောင်းအောင်เนาะအတန်ကဒီတန်စင်ပဲသူကတော့ရနေတာဒါကြောင့်မလို့ကျွန်တော်က key A ကိုယူချဲ့တယ် original ဟုတ်ပြီဒါဆိုတော့ EA ဆိုတော့ကျွန်တော်တို့ A ပါမယ်ပေါ့နော် copy copy တစ်ချက်လောက်ပြောမယ် A ပါမယ် EE E7 တခုပါတယ်เนาะ E7 ကလေသုံးရင်လည်းရတယ်မသုံးရင်လည်းရတယ်ပေါ့နော်ဒါပေမဲ့ဟိုတချင်းကို original အတိုင်းလေးသီးခြင်းနဲ့ဆိုရင်တော့ E7 လေးထောက်ပြီးပေါ့နော် E ကရင်နဲ့ตัวนิจูลีล่ะท่าอยู่มั้ยดิมาเอาบีพี่ยิงดีคอร์ดก็ป่ามั้ยเอาบีพี่ยิง E7 เนาะ E7 ของเราเราอีกน้องอ่ะดีโลเว้ยไก่ไงล่ะแล้วเราก็จะซ่าตินลงมาบ่ล่ะ E7 เอาบีถ้าสมมุติเราก๊อปดีก็ตะหลอกเว้ยเนาะเราบีสไตล์นี้ก็ตั้วเลยอ่ะเอาบีเราบีสไตล์นี้ก็ตั้วเลยอ่ะเนาะบีสไตล์ก็เลยตัวอย่างนี้ชุบถุยนี่ล่ะไม่รู้เนาะดูแล้วเนเน่ตีลูกกองမရှိဘူးအဲ့ဆိုတော့လေ तू က44တိုင်းမင်းနော်44တိုင်းမင်းဆိုတော့1 and 2 and 3 and 4 and ကျွန်တော်တို့ရေတွက်ပြီးတော့ဘာလေးခွဲကြည့်မင်းနော်အဲ့ဒီမှာဓာတ်ပုံလေးကိုကြည့်ပြီးနော်ညာလေးကြီးပြလာတဲ့ဓာတ်ပုံလေးကိုဂယုတဆိုင်ကြည့်ပြီးမယ်ဟုတ်ပြီကျွန်တော်အရင်ဆုံးပထမ1 and 2 and ကိုဘာခွဲပြီးမယ်နော် 1 ဆိုတဲ့နေရာမှာ तू ဒေါင်းတစ်ချက်ရှိတယ်နော်ဟုတ်ပြီ and ဆိုတဲ့နေရာမှာလည်း तू ကဒေါင်းတစ်ချက်ထပ်ရှိတယ်ပြီးရင် 2 ဆိုတဲ့နေရာမှာ तू က 2 and ပေါ့နော် 2 and မှာ तू ကခက်ချက်3ချက်3ချက်က तू ကup down up အလိုမျိုးเนาะ up down up ဆိုပြီးတော့အားလုံးပေါင်းလက်ခတ်က3ချက်ရှိတယ်ဗောနော် 2n မှာအဲ့ဒါဆိုတော့ကျွန်တော်တို့ဒီ 1 and 2n ကိုကျွန်တော်တို့ကတွဲရမှာဗောနော်သူကလက်ခတ်လူးပြီးတီးထားတာဗောနော်ပတန်ကိုဒီလိုမျိုးအဲ့လိုလူးပြီးအမြန်တီးထားတာဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ဒီပထမ 1 and 2n ကိုပဲအရင်ဆုံးကျွန်တော်တို့ချိတ်ထည့်ရမှာဗောဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ chord တစ်ခုကိုကိုင်းလိုက်เนาะကိုင်းပြီးတော့1ဗောနော် 1 ဆိုတဲ့နေရာမှာ down တစ်ချက်ရှိတယ်နောက်တစ်ခါ and ဆိုတဲ့နေရာမှာ down တစ်ချက်ရှိတယ် 2 မှာကြတော့ up တစ်ချက်ရှိတယ် down တစ်ချက်ရှိတယ် up တစ်ချက်ရှိတယ်เนาะအဲ့ဒါကိုကျွန်တော်တို့ပတ်တန်လေးပေါ်အောင်ပေါ့เนาะ timing လေးနဲ့တီးကြည့်မယ်အနည်းလေးအရင်တီးပြမှာပေါ့เนาะအနည်းလေးတီးလိုက်မယ်ဆိုရင်ဒီကဒီလိုလေးထွက်လာမယ်เนาะဒီထက်နေလိုက်မယ်ဆိုရင်အဲ့ဒါပဲအဲ့ဒါကိုကျွန်တော်တို့အမြန်ချိတ်ထည့်ရမှာပေါ့เนาะအမြန်တီးရမှာဆိုတော့ဒီမှာကြည့်ကျွန်တော်တီးပြမယ် 1 and 2 and အတွက်ပဲเนาะ 1 and 2 and အတွက်ကိုပဲတီးပြနေတာအခုအဲ့ဒါဆိုတော့ကျွန်တော်တီးပြမယ်ဒါအဲ့လိုမျိုးထွက်မယ်เนาะဒါအမြန်တီးလိုက်တာကျွန်တော်တို့ဒီအတန်မမီအောင်တီးမယ်ဆိုရင်အာဒီလိုမျိုးเนาะအနည်းတီးပြမယ်ကျွန်တော်เนาะအတန်ပိတ်ပြီးတော့เนาะไอ้หลุมမျိုးนี้อตันถั่วออกตีมั้ยဆိုရင်
อันนี้เปลี่ยนตีเปียมั้ยเนาะถ้าอันนี้ส่งมั้ยเนาะทุกแท้นี้เนี่ยเราอึนไม่ปี่တော့เราอเมียนตีมาဖြစ်တဲ့ด้วยလေအဲ့ဒါဆိုတော့အမြန်လေးပဲပြန်ตีมั้ยเนาะဟုတ်ပြီဒါဟာပထမ1 and 2 and ด้วยเนาะ3 and 4 and ကလွယ်တယ်3 and မှာကဒေါင်းတစ်ချက်ရှိတယ်3ဆိုတဲ့နေရာမှာဒေါင်းတစ်ချက်ရှိတယ် and ဆိုတဲ့နေရာမှာ at တစ်ချက်ရှိတယ်4မှာလည်းထုံနီး၎င်းပဲ4မှာလည်းဒေါင်းတစ်ချက်ရှိတယ် and ဆိုတဲ့နေရာမှာ at တစ်ချက်ရှိတယ်အဲ့ဒါဆိုတော့ကျွန်တော်တို့ချိန်ထည့်ရမှာပေါ့နော် 1 and 2 and နဲ့ 3 and 4 and ကိုတစ်ချိန်ထည့်မယ်ဆိုကျွန်တော်အနည်းလေးပြန်တီးပြမယ်เนาะအကောင်လုံးချိန်လိုက်မယ်ဆိုတဘာစာချိန်မယ်ဆိုရင်ဒါအလိုမျိုးလေးတွေ့လားဒါအနည်းလေးတီးပြတာเนาะအဲ့လိုပုံစံလေးဒါအနည်းတီးပြတာဟုတ်ပြီအမြန်တီးလိုက်မှာဒီတချင်းရဲ့တိုင်ပင်တိုင်းကျွန်တော်တို့တီးလိုက်မှာဆိုရင်အဲ့တို့လားဒီလိုမျိုးလေး break ဒီမပါဘူးเนาะဘာ break မှ break ဒီတစ်ခုမှမပါဘူးရက်တာလည်းမပါဘူး break ဒီလည်းမပါအဲ့ဒါသတိထားလက်ခတ်ကဆက်နေတယ်အဲ့ဒီမှာအဲ့ဒါတဘာပြီးွားပြီပေါ့နောက်တစ်ခါတဘာဆိုရင်အော်ဒီကော့တစ်ခုပြောင်းမှာ E အဲ့လိုမျိုးလေးပဲတချင်းရှင်းရှင်းလေးတကယ်တီးမယ်ဆိုရင်တီးလို့ပျော်တယ်ပေါ့နော်တီးလို့ကောင်းတယ်ဟိုစဆဟိုအကျင့်နဲ့တစ်ချက်လေးပဲနည်းနည်းတကယ်တီးတယ်ပေါ့အဲ့လိုမျိုးဟိုကျွန်တော်ဒီမှာတချင်းလေးတစ်ပိုက်ဆိုပြကြည့်မယ်ချင်အတန်တော့မကောင်းဘူးပေါ့နော်တီးခံပေါ့ဆင်းဆိုးနေတော့ဘယ်လိုပါဝင်โอ้ยายเนี่ยโอ้สิกาเย็นดีลูกหอบกูกวนเนี่ยมายาวเลยกูนี่ไอ้อลูမျိုးလေးပဲเนาะหน้าท้องลงอิมซันกาวนะကျွန်တော်တို့ဒီလက်ดิเนี่ยตีมั้ยဆိုရင်လည်းအရန်หน้าท้องลงกาวล่ะအားကျွန်တော်ဒီအရှိမတီးပြနေလို့เนาะအားလုံးမြင်တာထင်တာအောင်ဆိုပြီးတော့ဒါနည်းနည်းနီးကပ်အောင်တီးပြနေတာဟုတ်ပြီဒါသူ့လက်ခတ်ပဲဗောနော်သူ့ရဲ့ beat style တချို့တွေကလည်းတချို့တွေကလည်းဒီလက်ခတ်ကိုဘယ်လိုတီးလဲဆိုတော့တချို့တွေတီးတဲ့ပုံစံကိုရှိတယ်ဗောနော်တချို့တွေကဘယ်လိုတီးလဲဆိုရင်အဲ့လိုလေတီးကြတယ်เนาะဟိုအရှိကလူးတာတော့အတူတူပဲကွာအားလုံးတူတူပဲပေါ့နော်သူကနောက်နောက်ပိုင်း3 and 4 and မှာသူကဒေါင်းနေကြီးတီးတာတချို့ကအဲ့လိုလည်းရှိတယ်နော်အဲဒါပေမဲ့ကျွန်တော်ပြတဲ့ဟာကတန်စင်နဲ့သူကြိုက်တယ်လေသူများဟာလည်းကြိုက်ပါတယ်မကြိုက်ဘူးမဟုတ်ဘူးလေ rhythm ဆိုတာကလေကာယံတစ်ခုပဲသူ့ကိုအတိတ်ပဲဖွင့်ဆိုရမယ်ဆိုရင် rhythm ဆိုတာကာယံတစ်ခုပဲ live ဖတ်တဲ့ဟာဆိုအကုန်လုံးမမာဘူးအကုန်မှန်တယ် live ဖတ်နေဖို့လိုတယ်တချင်းနဲ့လေဟုတ်ပြီအဲ့ဒါဆိုတော့အားလုံးကိုကျွန်တော်ကျေးဇူးတင်တယ်เนาะကျွန်တော်တို့ intro နဲ့ solo မှာပြန်တွေ့ရမှာပေါ့เนาะ intro solo တချင်းဆုံးတဲ့အပိုင် solo ကတော်တော်များတယ်ဒီတချင်းမှာလေဒါကြောင့်မို့လို့ကျွန်တော်ကအပိုင်းကြီးခွဲမှာပေါ့เนาะ intro နဲ့ intro နဲ့ bass 1 bass 2 bass 3အဲ့ဒီ3ခုကိုဂျားထဲမှာတူဟို lead တွေရှိတယ်လေဂျားထဲမှာဟိုတချင်းဆိုနေင်းနဲ့နောက်ခံ backing တီးထားတဲ့ second lead တွေရှိတယ်အဲ့ဒီဟာတွေကကျွန်တော်တို့ကတပိုင်းပြမှာရမယ်ဆိုလိုကတက်တပိုင်းပေါ့เนาะတချင်းအစုံပိုင်းမှာလဲဆိုလို main တစ်ခုရှိတည်တယ်နည်းနည်းတော့ရှုပ်ထွေးတယ်သူကလေဒီတချင်းကနည်းနည်းလဲကြာမယ်ပေါ့เนาะအချိန်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ဒီ return ကဒါအခုဒီနေ့ပြီးပြီပေါ့เนาะနောက်ပိုင်းမှာကျွန်တော်တချင်းဖွင့်ပြလာတယ်เนาะတချင်းကလဲကျွန်တော်ဟို original တချင်းကြီးဖွင့်ပြီးတော့ cover တီးတယ်လို့မျိုးလုပ်လို့မရဘူးဘာလို့ copyright တွေညှိတယ်လေဟိုအခုကျွန်တော်တင်ထားတဲ့တချင်းတွေအကုန်လုံး copyright ထိနေတယ်ကျွန်တော်အဲ့ဒါတွေကိုပြန်ပြီးတော့လေဟိုသူတို့ copyright ညှိတဲ့နေရာလေးတွေကိုကျွန်တော် mute လောက်ရမှာပေါ့နော်အတန်ပိတ်ရမှာသွားပြီးတော့အခုတော့ကျွန်တော်မပိတ်သေးဘူးပေါ့နော်တပတ်လောက်ထားရမှာပြီးရင်နောက်ကျွန်တော်အားလို့ရှိရင်ဗီဒီယိုလေးတစ်ခုမှာ copyright ညှိခဲ့တဲ့ဟာတွေကျွန်တော်အတန် mute ခဲ့တဲ့ဟာတွေကိုကျွန်တော်ဒီ description မှာ link နဲ့လေ Facebook မှာတွက်ကြည့်လို့ရတယ်တိလား Facebook မှာကျွန်တော်အဲ့ဒါတီးထားတာကာပါတီးထားတာတွေရှိတယ်ဒီတချင်းအခုဒီနေ့တချင်းတစ်ပုတ်တင်နေပေါ့ကွာတချင်းတပုတ်တင်နေအခုပါဇက်ရဆိုရင်လေးဖြစ်ခဲ့ပြီး copyright ညှိတယ်ဆိုရင်အဲ့ဒီတချင်းတပုတ်လုံးစာကိုတီးပြီးတော့ကျွန်တော် Facebook မှာတင်လာတယ်အဲ link ကလေးတွေကျွန်တော်ပြန်ပြီးစီပြီးတော့ copyright ညှိတဲ့တချင်းလေးကိုလေစီပြီးတော့ကျွန်တော်ပြန်ချပေးမယ်နော်
Hobby, bye bye. Along, Jesus, the Mare, along, Jama, Chana, Java, the intro, ne, solo, ne.